မယ်ဗျာလိုက်လွတ်မယ်အကြိုက်တူရင်ထိုးကြပါအကြိုက်တူရင်ထိုးကြပါကြိုက်တူရင်တော့ထိုးအကြိုက်တူရင်တော့ထိုးကြပါလိုက်လွတ်မှာမယ်ဒီငါကြောင့်ငါနှခတော့ငါကြရနော်ဒီလေးကြောင့်လေးနှခနဲ့ဒီသုံးညကြောင့်သုံးညနှခခွန်းဒီကိုကြောင့်ကိုနှခ6ဒီတက်ကြောင့်တနခရှေဒီတက်ကြောင့်တနခရှေပိုင်နော်ပြန်ပြောပြပါမယ်ဒီငါးကြောင့်ငါးနှခ3ဒီလေးကြောင့်လေးနှခနဲ့ဒီသုံးညကြောင့်သုံးညနှခခွန်းသုံးညနှခခွန်းဒီကိုကြောင့်ကိုနှခ6ဒီတက်ကြောင့်တနခရှေဒီတက်ကြောင့်တနခရှေပိုင်မှာညနေရှေပိုင်နော်ပြီးတော့ကျွန်တော်ပြမယ်ဒါရှေပိုင်တစ်လုံးဒါကရှစ်ပိုင်တစ်လုံးမှာတဲ့ဒီနှလုံးပေါင်းခွန်းပိုင်နော်ဒီနှလုံးပေါင်းဒီနှလုံးပေါင်းခွန်းပိုင်ဒီနှလုံးပေါင်း6ပိုင်ဒီနှလုံးပေါင်း2ပိုင်ဒီနှလုံးပေါင်း4ပိုင်နော်4ပိုင်ဒီ5ကြောင့်5နှခ3ပိုင်ဒီ4ကြောင့်4နှခ2ပိုင်ဒီ3ညကြောင့်3ညနှခ9ပိုင်ဒီ9ကြောင့်9နှခ6ပိုင်ဒီ1ကြောင့်1နှခ8ပိုင်ဒီ1ကြောင့်1နှခ8ပိုင်ရှစ်လေးရသွားပြီနော်ပြီးရင်ကျွန်တော်ပြမယ်ဒါပြီးရင်နောက်တစ်မျိုးကျွန်တော်ပြမယ်
ပြီးရင်ကျွန်တော်ပြမယ်ဒီလေးရဲ့ဒီလေးရဲ့ဒီ3ညရဲ့ဒီ1ရဲ့4 3ညဆိုတော့5ဒီဘက်မှာရေးလိုက်မယ်နော်4 3ညဆိုတော့5ပါဝါ3ည5ဆိုရဲတခါဒီနေ့ရဲ့ဒီခွင်ရဲ့ဒီ9ရဲ့4နော်4ပါဝါ9ဆိုရဲနော်ဒီ3ညရဲ့ဒီနေ့ရဲ့ဒီ3ညရဲ့ပေါင်းတော့2ပါဝါခွင်ဆိုရဲနော်ဒီ9ရဲ့ဒီ9ရဲ့ဒီ6ရဲ့ပေါင်းတော့9 6ဆိုတော့6ပါဝါ1ဆိုရဲနော်ဒီ3ညရဲ့ဒီ1ရဲ့ဒီနေ့ရဲ့ပေါင်းတော့3ပါဝါ8ကိုညနေထွက်သွားတယ်နော်ဒီ6ရဲ့ဒီနေ့ရဲ့ဒီ8ရဲ့ပေါင်းတော့6ပါဝါ1အဲ့ဒါဆိုတော့ပါဆွဲလဲ1ဆွဲတယ်နော်ဒီနေ့ရဲ့ဒီ8ရဲ့ဒီ9ရဲ့ပေါင်းတော့9ပါဝါ4 9တလုံး9ကတလုံးဒီမှာ4ပိုင်း9ကတလုံး9ကတလုံးဒီမှာ4ပိုင်းဒီမှာ8ပိုင်းအဲ့တော့ဒီကောင်ကတက်ထားလိုက်အောင်ကျွန်တော်ပြမယ်ဒီမှာကျွန်တော်ပြမယ်ဒီဒါမဖောက်သေးတဲ့ break ဘုဟုမကြောမဖောက်သေးတဲ့ break ကျွန်တော်ပြမယ်ဒီ8ရဲ့ဒီ8ရဲ့ဒီ9ရဲ့ဒီ3ရဲ့8 9 3ညပါဝါ5 3ညနှစ်ခါခွန်3ည5ခွန်ဘုဟုမကြောဘူးဒီမှာ5 break စနေလကဒီ6ရဲ့ဒီ9ရဲ့ဟောဒီက1ရဲ့3လုံးပေါင်းတော့2ပါဝါခွန်း2နှစ်ခါ2ခွန်း4 break တဲ့ဒီမှာခွန် break 2 break ခွန် break နော်ခွန် break စနေဒီမှာဒီ8ရဲ့ဒီ3ရဲ့ဒီ9ရဲ့ပေါင်းတော့6ပါဝါ6နှစ်ခါက6တက်9 break တဲ့ဘာထွက်တယ်လဲ6တက်9 break က6တက်9 break ကြည့်အောင်ဒီမှာတက် break ထွက်တယ်နော်တခါတက် break ထွက်တယ်တခါဒီ6ရဲ့ဒီ9ရဲ့ဒီ1ရဲ့ဒီ3လုံးပေါင်းတော့6တက်9 break ဘာထွက်တယ်လဲ9 break နော်9 break ထွက်တယ်တခါဒီမှာဒီနေ့ရဲ့ဒီ6ရဲ့ဒီ1ရဲ့ပေါင်းတော့9 4 6 break ဘာထွက်တယ်လဲ9 4 6 break ကြည့်လိုက်9 4 6 break ဒီမှာ4 break ထွက်တယ်4 break ထွက်တယ်ဒီတခါဒီ3ညရဲ့ဒီ9ရဲ့ဒီ3ရဲ့ဒီ3လုံးပေါင်းက3ည9 3ဆိုတော့2ပါဝါခွန်2နှစ်ခါ2ခွန်4 break တဲ့ဒီမှာ4 break ထွက်တယ်နော်4 break ထွက်တယ်ဗုဒ္ဓဟူးမကျော်ဒီခါဒီ9ရဲ့ဒီ9ရဲ့ဒီ2ရဲ့ပေါင်းတော့6ဒါဆိုတော့6ပါဝါ6နှစ်ခါက6တက်9တဲ့ဘာထွက်တယ်လဲဒီမှာတက် break ထွက်တယ်နော်တခါဒီမှာဒီ9ရဲ့ဒီ6ရဲ့
ဒီ9ရဲ့ပေါင်းတော့ဘယ်လောက်လဲ4နော်4ပါဝါ9 4နှစ်ခါကနဲ့4 9နဲ့ပရိတ်တဲ့ဘာထွက်လဲ2ပရိတ်2ပရိတ်2ပရိတ်နော်ထွက်တယ်တခါဒီ9ရဲ့ဒီ9ရဲ့ဒီ2ရဲ့ပေါင်းတော့6တဲ့9ပရိတ်မျိုးတို့ရေ6တဲ့9ပရိတ်နော်6တဲ့9ပရိတ်မဖောက်သေးဘူးနော်2လရှိပြီမဖောက်သေးဘူး6တဲ့9ပရိတ်တဲ့6တဲ့9ပရိတ်ပြန်ပြမယ်နော်ဒီ8ရဲ့ဒီ8ရဲ့ဒီ9ရဲ့ဒီ3ရဲ့ပေါင်းတော့8 5 3 8 9ဒီ8ရဲ့ဒီ9ရဲ့ဒီ3ရဲ့ပေါင်းတော့3ညပါဝါ9 3ညတက3ည5ခွန်း5ပရိတ်ထွက်တယ်တခါဒီ6ရဲ့ဒီ9ရဲ့ဒီ1ရဲ့ပေါင်းတော့2ခွန်း4ပရိတ်တဲ့အမှာခွန်းပရိတ်ထွက်တယ်ခွန်းပရိတ်ထွက်တယ်2ပရိတ်ထွက်တယ်ဟောဒီမှာဒီ8ရဲ့ဒီ3ရဲ့ဒီ9ရဲ့ဒီ8ရဲ့ဒီ3ရဲ့ဒီ9ရဲ့ဆိုတော့6တက်9ပရိတ်တယ်ဘာထွက်တယ်လဲ6တက်9ပရိတ်က6တက်9ပရိတ်ကဘာထွက်တယ်လဲအမှာ1ပရိတ်ထွက်တယ်ဟောတခါဒီ6ရဲ့ဒီ1ရဲ့ဒီ9ရဲ့ပေါင်းတော့6တက်9ပရိတ်တယ်ဘာထွက်တယ်လဲအမှာ9ပရိတ်ထွက်တယ်နော်တခါဒီ2ရဲ့ဒီ6ရဲ့ဒီ1ရဲ့ပေါင်းတော့9 4 6ပရိတ်တဲ့ဘာထွက်တယ်လဲ4ပရိတ်ထွက်တယ်နော်တခါဒီ3ညရဲ့ဒီ9ရဲ့ဒီ3ရဲ့ပေါင်းတော့2ခွန်4ပရိတ်တဲ့ဘာထွက်တယ်လဲ4ပရိတ်ထွက်တယ်နော်တခါဒီ9ရဲ့ဒီ9ရဲ့ဒီ2ရဲ့ပေါင်းတော့6တက်9ပရိတ်တဲ့ဘာထွက်တယ်လဲ1ပရိတ်ထွက်တယ်နော်ဒီ9ရဲ့ဒီ6ရဲ့ဒီ9ရဲ့ပေါင်းတော့4 9နဲ့ပရိတ်တဲ့ဟောဟိုက4 9နဲ့ပရိတ်မှာတော့နော်ဒီကောင်က4 9နဲ့ပရိတ်ဆိုတော့4 9နဲ့ပရိတ်4 9နဲ့ပရိတ်ဆိုတော့အဲ့4 9နဲ့ကိုကျွန်တော်ပြချင်တာကအဲ့4 9နဲ့ပရိတ်ကိုအဲ့ဒီ4မှာရေးလိုက်မယ်နော်ဒီမှာ4 9နဲ့ပရိတ်နော်ဒီမှာ6တက်9ပရိတ်နော်ဒီမှာ6တက်9ပရိတ်အဲ့6တက်9ပရိတ်ကိုရေးလိုက်မယ်6တက်9 6တက်9ပရိတ်6တက်9ပရိတ်ဒီမှာလုံးပိုင်က8ပိုင်း4ပိုင်း9လေးချင်းရေးလိုက်မယ်8ပိုင်း4ပိုင်း9လေးချင်း9လေးချင်းအဲ့ဒီတော့8 4ပိုင်းပေါ့နော်8ပိုင်း4ပိုင်းဆိုတော့ကျွန်တော်က8ပိုင်း4ပိုင်းဆိုတော့ main ကို8 4အဲ့ဒီ main ကို8 4အဲ့ဒီ main ကို8 4အဲ့ဒီ main ကို8 4ဆိုတော့ဒီနေ့က29ရေးလိုက်မယ်29ရဲ့10လ25ညနေနော်ကျွန်တော်ကအဲ့8ပိုင်း4ပိုင်းဆိုတော့8 4လို့ main ခွက်တင်နေတာဟောတကွက်ကောင်းထိုးမှာဆိုရင်တကွက်ကောင်းထိုးမယ်ဆိုရင်တကွက်ကောင်းထိုးမယ်ဆိုရင်တော့ဒီမှာ8နဲ့4နဲ့ဘယ်ဟာအာသာလဲဆိုတော့4ကအာသာနေတယ်4ကအာသာနေတာ
6တက်ကို4ကိုဒီ4ကို4ပိုင်ကို6တက်ကိုဖြစ်အောင်ဆို4နဲ့4ခွန်းအပြင်4နဲ့4ခွန်း6တက်ကိုဆိုတော့4 5နော်အဲ့ဒါကတော့အဲ့ဒါကဟိုတကွက်ပေါင်းထိုးရံမဲ့အကွက်ကရံကွက်ကဒီမှာရံကွက်ကဘယ်ဟာထိုးမလဲဆိုတော့ဒီရှစ်ကိုရံမယ်ကျွန်တော်ရံချင်တာဒီမှာ4နှလုံးကတူနေလို့ကျွန်တော်4ကိုတကွက်ကောင်း4နဲ့4ခွန်း4 5ဆိုပြီးတင်ချင်တယ်ဒီကောင်ကိုကြတော့ရှစ်ကိုကြတော့ရံနဲ့ထက်မှထားပြီးမှရှစ်ကို6တက်ကိုဆိုတော့ရှစ်6 3တဲ့8တဲ့ကို6တက်ကိုအဲ့ဒါပဲကျွန်တော်ကအဲ့ဒါကိုရန်နဲ့အကွက်ထဲမှာထားကျင်နေအဲ့ဒီကောင်ရန်ကွက်ထဲမှာမျိုးတို့ကြရင်ထိုးပါကျွန်တော်ကတော့4နှလုံးရထားလို့ဒီ4နှလုံးရထားလို့ကျွန်တော်4ဘန်ကိုယူလိုက်တယ်ယူလိုက်ပြီးတော့ဒီရှစ်တစ်လုံးနဲ့ဘန်ရထားလို့4ရှစ်ကိုမိန်လို့တင်ကျင်တယ်ဒီ4နှလုံးရထားလို့မိန်တကွက်ကောင်းထက်မှာ4နဲ့ဒီမပြည့်သေးတဲ့2လရှိပြီမပြည့်သေးတဲ့6တက်ကိုပရိတ်နဲ့ဟိုမှာ6တက်ကိုတကွက်ကောင်းတဲ့အဲ့3ကွက်တင်ကျင်တယ်တရားရှစ်ကရှစ်ပိုင်းတော့ဟုတ်တယ်ဒါပေမဲ့သူကတစ်လုံးနဲ့ဒီမှာနှလုံးကြောင်မလို့တကွက်ကောင်းတဲ့ကို4ကိုတင်တယ်ဒီရှစ်ကတစ်လုံးနဲ့ကြောင်မလို့ရန်ကွက်ထဲမှာထားပြီးမှရှစ်တဲ့လို့ရန်ကွက်ထဲမှာတင်ကျင်တယ်အဲ့ဒီတော့အမျိုးတို့ကြိုက်ရင်ထိုးကြပါကြိုက်တူမှထိုးကြပါဒါကတော့ကျွန်တော်ရတဲ့ site ကလေးပဲဖြစ်ပါတယ်ကျွန်တော်ရတဲ့ site ကလေးပဲဖြစ်ပါတယ်ပြီးတော့ကျွန်တော်ကပြီးတော့အပိုလေးထည့်ခြင်းသေးတယ်အပိုလေးကပါလဲဆိုရင်80ခွန်း6အဲ့ဒါလေးလည်းထည့်ကြမှာတယ်မျိုးတို့ကြိုက်ရင်ထိုးကြပါဒါလေးကတော့အပိုစုပေါ့ဗျာအပိုစုဒါလေးကတော့အပိုစုပေါ့ဗျာကဲအဲ့ဒီတော့အမျိုးတို့စဉ်းစားကြဒီလုံးပိုင်ကလည်းတစ်ချိန်မပြတ်သေးဘူးဒီလုံးပိုင်ကလည်းတစ်ချိန်မပြတ်သေးဘူး10ပိုင်4ပိုင်ဒီ1 chain ကလည်းတစ်ချိန်မပြတ်သေးဘူး6 4 1 chain တစ်ချိန်မပြတ်သေးဘူးဒီမှာလည်း10ပိုင်ဒီမှာ4ပိုင်ဒီမှာ6 4 1 chain ပြီးတော့အဖောက်သေးတဲ့ break ကလည်းဗုဒ္ဓဦးမကျော်6တက်ကိုအဖောက်သေးတဲ့ break ကလည်းဗုဒ္ဓဦးမကျော်6တက်ကိုbreak ရှစ်လေးကိုတော့များထိုးသေးခြင်းနဲ့ရှစ်လေးထွက်မှတ်တယ်နဲ့ပြောမရဘူးဒီကောင်က6တက်ကို break က2လရှိပြီမပြည့်သေးဘူးသူကလည်းကဲအမျိုးတို့အကြိုက်တူရင်ထိုးကြ
ကျွန်တော်ကတော့ဒီကောင်ကိုပဲကြိုက်ပါတယ်ဒီအကွက်ကလေးတွေအကုန်လုံးမကြိုက်ပါတယ်ကဲအမျိုးတို့ကြိုက်နေတဲ့ရင်ထိုးကြပါအားလုံးကိုကျေးဇူးတင်ပါတယ်ပေါက်ကြတယ်မဟုတ်လားတက်တယ်လဲပေါက်ကြပါစေရစီကျင်သောစေရနာနဲ့ကျွန်တော်ပေးတာပါဒါပါပဲကျွန်တော်ကို line စခါကလေးလုပ်ပေးကြပါအောင်ကျွန်တော်အကောက်ကပြည့်သွားလို့အခုမှအကောက်တဲ့ကြောင့်မလို့ပါဗုဒ္ဓမကျော်ပတ်တိအင်္ဂါမကျော်ပတ်တိဗုဒ္ဓမကျော်ပဒိအခွေကျွန်တော်ကိုအုံလုံးချပေးပါမယ်နောက်ပတ်ကိုကျွန်တော် line စခါကလေးလုပ်ပေးပါကိုအုံထွက်စေရပါမယ်အာမခံပါတယ်အပြောမပွားဘူးကြည့်ပါအောင်နောက်ပတ်ကိုတွေကိုလည်းကျွန်တော်အပြောလောအဟုတ်လောဆိုတော့ချင်းပြီးသုံးသပ်ပြီးမှယုံကြည်ကြပါနောက်ဘက်ကိုတင်ပေးရမယ်အဲ့ဒီကောင်မှာသူများချင်းမှာသိမ့်ချီဝဲတဲ့ပတ်တိအခွေနော်ဘရိတ်တလုံးသေးသောဘရိတ်နှလုံးဘရိတ်ဗုဒ္ဓမကျော်ပတ်တိအင်္ဂါမကျော်ပတ်တိကျွန်တော်ကိုယ်တိုင်လုပ်ချပေးမယ်ကိုအုံလုံးထွက်စေရမယ်အာမခံတယ်ဒါပါပဲအားလုံးကိုကျေးဇူးတင်ပါတယ်